မင်္ဂလာပါမင်္ဂလာပါကိုအဲ့ဒီခုနပြောဆေးထိုးကျင်တယ်လို့ပြောတယ်အဲ့အဲ့ဒါလေးတချို့ပြိသက်ကိုသိအောင်ပြောပြပေးပါလားဟာအလွဲတော့မဟုတ်ဘူးဟာနည်းနည်းတော့နည်းနည်းတော့ရှိအောင်ကျွန်တော်တို့နေဘွဲသွားပြီဆိုလို့ချင်းအိပ်ရပြီတခန်းထဲကအော်အဲ့ဟုတ်ပြီဟုတ်ပြီကြီးကျယ်ဟုတ်တယ်ဘာလို့ဟောက်တဲ့ယောဂရှိရယောဂတော့မဟုတ်ဘူးအကြီးကျယ်ဟောက်တယ်ဟုတ်ရဲ့ဘလောက်တောင်ကြီးကျယ်ဟောက်တယ်မဟုတ်ဘေးကနေအိပ်လို့မရအောင်ကိုအိပ်လို့အိပ်အဲ့လိုပြီးရင်ဒီဟောက်တာမဟုတ်သူကညကြရင်ရောင်တာထထပြီးစကားကြီးပြောတာဘာပြောမှမသိမနေ့ရပဲမနေ့ရပဲကျွန်တော်ချုပ်ကျုပ်လာတာလှုပ်ပါဦးဘလို့ရောင်လဲလို့ဘာပြောမှမသိဘူးအဲ့လိုညဆိုလို့ချင်းစကားကြီးထားပြောဟိုအဲ့နေနေဟိုကမှုကျူတာရေကျွန်တော်လည်းဘေးနားအတန်တစ်ခုကြားရချုပ်ဆိုနိုးတဲ့လူဆိုတော့အဲ့ဒါထပြီးတော့ဟိုဒါမဟုတ်ဘူးလေဟိုမဟုတ်ဘူးလေဘာဖြစ်တယ်ဗျစကားလည်းဘလုံးမတွေးနေတယ်ဘာပြောမှမသိဘူး तू ကကျတော့တောက်ပြီးတော့ဖြစ်တာလားတောက်ပြီးဖြစ်တာမဟုတ်တောက်ပြီးဖြစ်တော့မဟုတ်အဲ့နေညာကျွန်တော်ဘာမှမတော့အော်တို့ဖြစ်တာအော်တို့ဖြစ်တာဘာလို့ဖြစ်တာဘာလို့ဖြစ်မှန်းလည်းမသိဘူးကျွန်တော်လည်းစဉ်းစားကိုကျော်အဲ့လိုမျိုးရှိရင်တော့အေးငါ့ရော်လည်းဟိုပြောတော့ဟောက်တာတော့အိမ်ကလူတွေပြောကြတယ်အဲရောင်းတာတော့မပြောဘူးဟိုရောင်းတာတော့အခုတကယ်ရောင်းလာလေကျွန်တော်နောက်တော့မဟုတ်နောက်ရကြမှာကျွန်တော်နောက်တစ်ခေါက်ကြာဗီဒီယိုရိုက်ပြီးတင်ပေးမယ် Facebook ပေါ့ကျွန်တော်အိတ်တဲ့ဟာဟိုဒီကောင်ချွန်တာနည်းနည်းလေးလိုသွားတယ်ကျွန်တော်ထပ်ပြောမလို့ကျွန်တော်အဲ့လိုမျိုးအိတ်ရောင်းနေဟောက်တယ်ဒီကဒါဒီကောင်ပြောတာဟိုဟုတ်ရင်လည်းဟုတ်မှာပေါ့ဟုတ်ချင်မှလည်းဟုတ်မှာပေါ့ဟုတ်ဖို့တော့များပါတယ်နောက်တစ်ခုရှိသေးတယ်ကျွန်တော်အဲ့လိုမျိုးအိတ်အရန်ပူရင်နည်းနည်းလေးဟိုဥမာအဲ့ကောမရှိတဲ့နေရာမျိုးတွေမှာအဲ့လိုမျိုးအေးရင်ကျွန်တော်ကဘယ်လို24နာရီနာရီလက်တယ်လို့ကျွန်တော်အဲ့လိုပတ်တာအဲ့လိုပတ်တာအဲဘေးမှာရှိလို့ရတာရှိရလို့ခံရပြီမှတ်တက်ကလည်းသူက34လို့တော့ပြောတယ်ဒါပေမဲ့40လောက်တော့40လောက်တော့ရှိတယ်40နာဝင်ကျင်လို့ထင်တယ်ဒါလိုလူလူကြီးတောင်မှဟိုဘက်လွန်သွားတယ်လို့ကြော်ပြီးကြော်ပြီးကြော်ပြီးပေါ့နော်အတူကိုသူဒါစော်ကိစ္စတွေပါလေရောပြောရမယ်ဆိုရင်တော့ဒါစိတ်တော့မကောင်းဘူးသူကနည်းနည်းချိန်ပါများတယ်သူချိန်လိုက်ပါပါတော့သူများဘက်ကိုပေါ့အဲအဲ့လိုလေကိုကိုမျက်စိရှေ့မှာနေဖြစ်ခဲ့တာမျိုးတွေရှိလားရှိတယ်ရှိအောင်လုပ်ပါလုပ်ပါတွဲလိုက်ပြီးခိုက်ကြတော့ပြီးဒီဆိုပါသွားပြီပေါ့အဲ့လိုစိတ်ကောင်းသွားတယ်ပါသွားပြီဆိုတာက तू ကရည်စားစကားမပြောရည်စားမဖြစ်ရသေးဘူးလူများစီပါသွားတာလားရည်စားဖြစ်ပြီးတော့မှတဲကွဲရတာတခါကြတော့လေရည်စားဖြစ်ပြီးတဲကွဲရတယ်ဒါပေမဲ့ဒီဘဲကတော့နည်းနည်းတော့ဟိုဘယ်လိုပြောရမလဲဟိုသူကစော်တော့ထားတယ်ရည်စားထားတယ်ထားပြီးလို့ရှိရင်ခိုက်ကြတော့ပြေဟွာမဖြစ်တယ်သူသူပြောတယ်ဟိုဂျင်းမာဆိုလဲဂျင်းရဆော်လေးရမ်းလာဘာဖြစ်တယ်ညာဖြစ်တယ်သူပြောပြီးဘေးတွဲလိုက်တော့လှုပ်လိုက်တော့ပြီးသူစူးစားပဲဘာညာကြီးကပြောပြီးတယောက်မှပါမလားဟိုဖြစ်မလားဟိုခွေးကျော်ဆော်နဲ့တွဲပြီးလာတယ်ဆိုတော့ကျွန်တော်ဘောမှာတခါတော့မမြင်ဘူးဒါပေမဲ့သူပြောနေရတယ်ရောဟုတ်တယ်လားတော့မသိဘူးဘောနော်သူပြောနေရတယ်ရောတယောက်ဝေးတယောက်တယောက်ဝေးတယောက်တော့ပြောတယ်ဒါပေမဲ့သူသူယရနာလေယရနာပစ္စည်းတွေကနာမည်တစ်ခုနဲ့စော်တော့ရှိရဲ့အဲ့ဆိုအဲ့ဆိုပဲယရနာမဟုတ်ဘူးနော်ယရနာပစ္စည်းတွေကနာမည်တစ်ခုပဲနော်အဲ့တယောက်ကသူအရန်ချက်တယ်လို့ပြောတယ်နောက်ပြီးတော့အဲ့ပစ္စည်းအဲ့တယောက်ကအပြင်ရလားအပြင်ရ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 ရုပ်ရှင်ရုပ်စော်နေတာမဟုတ်အပြင်ရလုံးဝအပြင်ရအဲ့တယောက်ကလည်းသူကအရန်ချက်တယ်လို့ပြောတယ်ပြီးလို့ရှိရင်သူကအဲ့တယောက်နဲ့ဆိုင်နဲ့ဟိုဆိုင်နဲ့ဟာတစ်ခုခုပြောလို့ရှိရင်အမြဲပြောတယ်ဒီရခွာအဲ့ဒါအဲ့လိုလာမိမကိစ္စနဲ့ပတ်တိုင်တော့ဒီကောင်ပြောတာမှန်တယ်အဲ့ဒါအခုကတခါရဲ့ကြုံညာဝင်လာလဲပါတာပေါ့နော်ဟုတ်တယ်ဟိုကိုကအဲ့လိုမျိုးစဉ်းစားလိုက်အဲ့ကောင်မလေးတယောက်အားဒီကောင်မလေးဆိုဆိုအဲ့လိုမျိုးစဉ်းစားလိုက်ရင်အာခါလေးကြပါသွားတယ်တခါလေးကြလည်းဟိုလိုမျိုးဘဲရှိကြီးသားတွေပါတယ်ပေါ့အဲ့လိုမျိုးဆိုကျွန်တော်ကအခွက်စီတော့လူပြိုကြီးပါလို့တခါရဲ့ကြုံညာဝင်ကိုကျော်ဘဝမှာဖြစ်ချင်နေတဲ့ဘဝမှာလိုချင်နေတဲ့မိမမြမြရပါသေးတယ်။မိသားစုဘဝလေးပိုင်းဆိုင်နိုင်ပါစေ။ကျွန်တော်တော့ဟိုရွာသားတော့တဲ့ပဲပြောတာ။ကိုကျော်လိုချင်နေမိသားစုဘဝလေးကိုမြမြပိုင်းဆိုင်နိုင်ပါစေ။အခုလိုမျိုးဟိုလူကိုကြောင်လိုက်ဒီလူကိုကြောင်လိုက်ဆိုတော့ဘဝကလည်းမြမြကင်းလို့ပါသေးတယ်လို့ကျွန်တော်ဆုတောင်းပေးပါရစေ။ကိုကျော်ရဲ့ဘေးကနေဟိုကျွန်တော်တို့ကလိုက်ပြီးတော့အကြံဉာဏ်တွေပေးရတယ်လည်းမောလာပါပြီပေါ့နော်။အမြန်ဆုံးစုံပါသေးလူမျိုးကြီးဘဝလေးမြမြကျွတ်ပါသေးဒီထက်မကပို့ပြီးတော့ကျွန်တော်တို့ကြော်ရရုပ်ရှင်လုံးဝပြန်မရိုက်တော့ဘူးတဲ့ဒါဆိုတော့ line မဲ့ဆိုတော့ line တစ် line မဲ့သွားတော့ပဲဘာလို့သူတကယ်ဝါသနာပါတာအဆိုတော့ပေါ့အဲ့တော့ဟိုဆိုတော့ကျွန်တော်ကိုကျော်ခံယူထားတဲ့အဆိုတော့ဘဝကိုလည်းအကိုကျော်ဒေတာတစ်စုံလှုပ်သွားနိုင်ပါလေဒီထက်မကပို့ပြီးတော့ပြည်သက်တွေအများကြီးဒါနားထောင်ပြီးအများကြီးလက်ခံအားပေးတဲ့ music တွေအများကြီးပဲဖန်တီးနိုင်ပါစေလို့ကျွန်တော်အဆုတောင်းပေးပါတယ်ဗျဟုတ်ဟုတ်ကဲ့ပါအခုလိုအချိန်မရတဲ့ကြားတွေကနေအဲကြော်ကြော်ပိုင်မှုအကြောင်းပေါ့နော်ဒီလိုလာပြီးတော့ဆေးလာထိုးပေးသွားတယ်ညီလေးဆွေးပြေးကျေးဇူးအများကြီးတင်ပါတယ် Cherry FM နားတော်တာဆင်နေပရိသတ်တွေရော Cherry for you ကြည့်ရှုနေတဲ့ပရိသတ်များအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော် Funny Concept အစီအစဉ်နောက်တစ်ပတ်မှာလည်းစောင့်မျှော်ကြည့်ရှုအားပေးပါအောင်လို့ပြောရင်းနဲ့ဒီနေ့ကခဏညနာပြတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ